ရန်ကုန်တိုင်းမြောက်ကလာပမြို့နယ်နှစ်ရက်ခွက်ကစက္ကစခန့်ယာအိမ်မှုတောင်းတန်ဆိုသူဟာပြစ်သက်ခံရပြီးသေဆုံးသွားတယ်လို့သတင်းရရှိပါတယ်။ရန်ကုန်တိုင်းမြောက်ကလာပမြို့နယ်နှစ်ရက်ခွက်တုမာလာရှင်လန်းမှာဒီကနေ့ဩဂုတ်လ20ရက်နေ့နက်10နာရီကျော်လောက်မှာစစ်ကောင်စီကယာယီမှုတောင်းတန်ဟာတနက်နဲ့ပြစ်သက်ခံရပြီးသေဆုံးသွားကြောင်းကိုဒေသခံတွေကပြောပြကြပါတယ်။တောင်းတန်တဲ့ဇနီးဖြစ်သူတို့လမ်းလျှောက်လာစဉ်အမိမတိလူ၃ဦးကတနက်နဲ့ဥကောင်းကိုတိတ်ပစ်ခြင်းဖြစ်ပြီးတော့နေရာမှာပင်ပွဲချင်းပြီးသေဆုံးခဲ့ကြောင်းအကြမ်းဖက်စစ်တပ်နဲ့ရဲများရောက်ရှိလာပြီးအလောင်းကိုဆေးရုံတင်ဖို့ကမြောက်ကလာပ2ရက်ကွက်ကိုပိတ်ဆို့စစ်ဆေးနေကြောင်းသတင်းရရှိပါတယ်